ငါတို့အဆင်ပြေတာမပြေတာထက်နင်ကတော့တော့အဆင်ပြေနေပုံမှာပဲဟမ်အချိန်တို့အတွင်းမှာရွှေနဲ့ငွေနဲ့ကိုဖြစ်လို့မလားနင်အခုဝတ်ထားတဲ့ရွှေတွေကငါတို့လူမျိုးတွေရဲ့မျက်ရည်တွေဆိုတာနင်မသိဘူးလားဟမ်မသိချင်အောင်များစောင့်နေလားနင်နဲ့တည်းကမတွေးမိဘူးလားမင်္ဂလာပါခင်ဗျကျွန်တော်နာမည်တိုးတက်အောင်ဖြစ်ပါတယ်ကောသလအိမ်မက်16ချက်ဆိုတဲ့ဇလန်းလေးမှာပါဝင်သေးဆောင်ထားပါတယ်ခင်ဗျဇက်ကောင်ကာရိုက်တာအနေနဲ့ကတော့ကျွန်တော်မှာမိသားစု5ယောက်ရှိပြီးတော့မောင်နှမ4ယောက်ရှိတယ်အဲ့ဒီထဲမှာကျွန်တော်ကဒုတိယအကြီးဆုံးအကိုအနေနဲ့ပါဝင်သက်ဆောင်ထားပါတယ်ခင်ဗျအင်္ဂလိပ်တွေစစ်ရှုံးပြီးအပြေးဂျပန်တွေရောက်လာတဲ့ကာလမှာကျွန်တော်တို့မိသားစုကြုံတွေ့နေရတဲ့အဖြစ်အပျက်အကြောင်းအရာတချို့ဟာဒီကောသလအိမ်မက်16ချက်တည်းကအချက်တချို့နဲ့သွားပြီးတော့တိုက်ဆိုင်နေတယ်ဆိုတဲ့ဇက်ကောင်ကာရက်တာလေးကနေပါဝင်သက်ဆောင်ထားပါတယ်ခင်ဗျစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျကျေးဇူးတင်ပါတယ်